ပြည်ဝင်မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်ကိုမြန်မာစံတော်ချိန်နေ့စဉ်ည9:00နာရီတိုင်းမှာဝါရှင်တန်ဒီစီမြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်။နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေမျက်မှောက်ရေးရာအားစားနဲ့ကျန်းမာရေးသိပ္ပံဉာဏ်ပညာဂီတအမှုပညာဖော်ပြရေးနဲ့အင်္ဂလိပ်စာသင်ခန်းစာတွေကိုရှုစားကြရမှာပါ။ဒါ့အပြင်တပတ်အတွင်းထူးခြားတဲ့သတင်းတွေကိုစနစ်တနင်္ဂနွေမှာထုတ်လွှင့်နေတဲ့ရုပ်မြင်သံကြားမဂ္ဂဇင်းအစီအစဉ်မှာပြန်လည်ပြန်ဆက်ပေးနေပါတယ်။ရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 7 ဂျိုဒူးကနေထုတ်လွှင့်နေတာပါ။ဖော်ပြပါဂျိုဒူးစလောင်းအချက်လက်တွေအတိုင်းနေရာမရွေးဖမ်းယူကြည့်ရှုနိုင်ပါတယ်။အစီအစဉ်တွေကိုနေပိုင်းရောညပိုင်းမှာပါအချိန်ချင်းပြန်လည်ထုတ်လွှင့်ပေးနေပြီးဝေဖန်အကြံပေးမယ်ဆိုရင် burmese@voanews.com email ကိုပေးပို့နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင်။ရိုမလူမျိုးတွေရဲ့အရှိတမ်းယဉ်ကျေးမှုနဲ့အကတွေကိုလေ့လာဖို့အတွက်နိုင်ငံခြားခီးတဲ့ယာပေါင်းများစွာတူရကီနိုင်ငံစီတွားရောက်တက်ကြပါတယ်။အဲ့ဒီထက်မှဂျပန်နိုင်ငံသားတွေအများစုပါဒီလိုမျိုးနိုင်ငံသားခီးသွားတွေများတဲ့အတွက်လေတူရကီခီးသွားလုပ်ငန်းတချို့ကတူရကီနိုင်ငံတော်ဝန်အပန်းဖြေအလဲပတ်ခီးစဉ်တွေနဲ့အတူအကတင်တန်းတစ်ခုပေါင်းထားတဲ့အစီအစဉ်တွေကိုဝင်ဆောင်မှုပေးနေကြပါတယ်အပြည့်စုံကိုမတ်စုမုံကပြောပြပါမယ်ခင်ဗျာမကူမစ်မာဆာကီဟာတူရကီဘာသာစကားနဲ့ယဉ်ကျေးမှုတွေအပြင်ဘယ်လီအကအကြောင်းကိုလေ့လာခြင်းလို့တူရကီနိုင်ငံအစ္စတန်ဘူမြို့ကိုဇန်နဝါရီလကရောက်လာခဲ့တဲ့ဂျပန်ကချီတဲ့တူပါကကြေတဲ့နာမည်မီလီယာအဖြစ်နဲ့ခံယူထားတဲ့မာဆာကီဟာအစ္စတန်ဘူကနေပြီးတော့အီဒရစ်နယ်မြို့ကိုသွားပြီးရိုမာကကိုလေ့လာခဲ့ပါတယ်။အီဒရစ်နယ်မြို့ကတော့အစ္စတန်ဘူကနေ149မိုင်အကွာဂရိနိုင်ငံနဲ့နယ်စပ်မှာတည်ရှိတဲ့ရိုမာယဉ်ကျေးမှုထွန်းကားရာမြို့တစ်မြို့ပါ။မာဆာကီဟာလွန်ခဲ့တဲ့5နှစ်လောက်ကနေစပြီးတော့အရှိအလေပိုင်းအကနဲ့ယဉ်ကျေးမှုတွေကိုဂျပန်နိုင်ငံမှာလေ့လာခဲ့တာပါ။အဲ့ဒီအချိန်ကလေးကနေစလို့ရိုမာလူမျိုးတွေရဲ့ရိုးရာယဉ်ကျေးမှုတွေကိုလည်းစိတ်ဝင်စားခဲ့တာပါရိုမာတွေဆိုတာကတော့14ရာစုနှစ်ဝန်းကျင်ကအိန္ဒိယနိုင်ငံကနေဥရောပနဲ့အရှေ့အလယ်ပိုင်းဒေသတွေကိုရောက်လာခဲ့ကြတဲ့လူမျိုးတစ်မျိုးဖြစ်ပါတယ်日本で知ったロマンダンスを持ち今トゥルキနိုင်ငံကိုလာခဲ့တာကတော့တူရကီအကနဲ့ရိုမာလူမျိုးတွေရဲ့အကတွေကိုဒီနိုင်ငံတွေကိုကိုယ်တိုင်လာပြီးတော့လေ့လာကျင့်လွန်းလို့ပါပဲအမေရိကန်တယောက်ဖြစ်တဲ့လီစာကမ်ဒရစ်ကတော့ပြီးခဲ့တဲ့နှစ်ကဒီကိုလာခဲ့တဲ့မိတ်ဆွေတယောက်ကနေတဆင်ဒီအကတင်တဲ့အကြောင်းကိုသိခဲ့ရတာပါသူကတော့အမေရိကန်ပြည်ထောင်စုဂျော်ဂျီယာပြည်နယ်အတ္လန်တာမြို့ကဘယ်လီအကနှီးပြတယောက်ဖြစ်ပါတယ် Everything else in the world go away I have no worries I have no problems ကမ္ဘာပေါ်မှာရှိနေတဲ့အရာတွေအားလုံးကိုမေ့သွားတယ်ဘာကိုမှလည်းစိတ်မပူတော့ဘူးဘာပြဿနာမှလည်းမရှိတော့ဘူးကနေတဲ့အချိန်မှာအားလုံးကပျော်ရွှင်စရာနှစ်သက်စရာတွေကြီးပဲအရှိလေပိုင်းတူရကီ၊အီဂျစ်၊လေဗနွန်၊အီရန်အကတွေနဲ့ပတ်သက်ပြီးကျွန်မကြိုက်တာကကောက်ွက်တွေကိုလေ့လာရုံနဲ့မဟုတ်ပဲမတူကွဲပြားတဲ့ယဉ်ကျေးမှုတွေကိုပါလေ့လာခွင့်ရလို့ပါ Oriental Istanbul Company ကတော့ဒေသခံယဉ်ကျေးမှုနဲ့ဘယ်လီအကနှစ်မျိုးပေါင်းဆက်ခံစားနိုင်မဲ့ခီးစဉ်တွေကိုဝန်ဆောင်မှုပေးတဲ့ခီးသွွားလုပ်ငန်းတစ်ခုပါ2011ခုနှစ်မှာဒီကုမ္ပဏီကိုစတင်ခဲ့တာပါတူရကီအစားအသောက်အရှေ့တိုင်းဒါဘစ်နဲ့ရိုမာအကတွေလိုလှုပ်ရှားမှုတွေအပါအဝင်ယဉ်ကျေးမှုတွေနဲ့ပတ်သက်တဲ့ခီးစဉ်တွေကိုတစ်နှစ်ပတ်လုံးစီစဉ်ပေးနေတာဖြစ်ပါတယ်။ကုန်ကြစရိတ်အနေနဲ့ကတော့အကတင်နှန်းခြင်းနဲ့နေစရာသွားစရာတွေအပါအဝင်6ရက်ကြာခီးကိုဒေါ်လာ1000ဝန်းကျင်ကျပါတယ်တူရကီစည်ရင်းအင်ဌာနရဲ့အဆိုအရဆိုရင် 2013 ခုနှစ်အတွင်းတူရကီနိုင်ငံကိုနိုင်ငံရခြားကနေပြီးတော့လာရောက်လည်ပတ်သူ35သန်းရှိပြီးအဲ့ဒီအထဲမှာ2သိန်းလောက်ကအရှေ့အာရှနိုင်ငံတွေကဖြစ်ပြီးတော့ဒီ2သိန်းထဲမှာအများစုကဂျပန်နိုင်ငံကဖြစ်တယ်လို့ဆိုပါတယ်